အခုတွေ့မြင်နေရတဲ့အသက်28နှစ်အရွယ်နောင်အိဆိုတဲ့ထိုင်းမိန်ကလေးဟာလှချင်လို့မျက်နှာခွဲစိတ်ပြူးပြင်းမှုလုပ်ခဲ့ပြီးတဲ့နောက်ပိုင်းမှာပိုးဝင်သွားတာကြောင့်သူ့မရဲ့မျက်နှာဟာရောင်ကန်းညိုမဲ့ပြီးငကိုအတိုင်းပြန့်ဖြစ်မလာတော့လို့စိတ်ဒဏ်ကြာကအယူတယောက်လို့အော်ဟင်းကိုကြွေးနေတဲ့ဗီဒီယိုဖိုင်ပဲဖြစ်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ကတော့အောင်စီပဲဖြစ်ပါတယ်ကျွန်တော်ဒီနေ့ပြန်လည်ပြောပြပေးသွားမှာကတော့ငါးလပိုင်းသုံးရက်နေကထိုင်းတည်နေမှာဖော်ပြလာတယ်ထိုင်းနိုင်ငံနွန်ထက်ဘူးလီမျိုးမှာနေထိုင်တဲ့အသက်28နှစ်အရွယ်နောင်အိတ်ဆိုတဲ့မိန်းကလေးဟာလှချင်လို့အလှပခွဲစိတ်ပြူးပြင်းပေးတဲ့စီကံတစ်ခုမှာသွားပြီးသူမရဲ့မျက်နှာကိုခွဲစိတ်ပြူးပြင်းမှုပြုလုပ်ခဲ့ပါတယ်အဲနောက်ပိုင်းမှာတော့သူမရဲ့မျက်နှာဟာငကိုအတိုင်းပြတ်မဖြစ်တော့ဘဲညိုမဲရောင်ကန်းသွားခဲ့ပါတယ်သူမကိုခွဲစိတ်ပြူးပြင်းမှုလုပ်ပေးခဲ့တဲ့စီကံဘက်ကလည်းဘာမှတာဝန်ယူမှုတာဝန်ခံမှုမရှိတာကြောင့်သူမဟာနွန်ထက်ဘူးလီတရားရုံးကိုသွားပြီးအမှုဖွင့်တိုင်ကြားခဲ့ပါတယ်ဖြစ်စဉ်နဲ့ပတ်သက်ပြီးထိုင်းသတင်းမှပြောတာကတော့သူမရဲ့နာမည်ကနောင်အေးလက်ရှိအသက်28နှစ်ရှိပြီးသူမကအွန်လိုင်းပေါ်မှာအသားရည်လှပါတဲ့ခရင်တွေကိုရောင်းနေချောမောလှပါတဲ့ဈေးတဲ့တူဖြစ်တဲ့ဈေးရောင်းတဲ့အခါမှာလည်းပစ္စည်းတွေကိုသူမရဲ့လှပါမှုနဲ့ကြော်ညာပြီးကိုယ်တိုင်ရောင်းချနေသူတူဖြစ်တဲ့နောက်ပြီးသူမဟာဒီထက်ကိုပိုလှခြင်းပြီးသူမရဲ့တငွေချင်းတွေရဲ့တိုက်တွန်းမှုနဲ့နုံထက်ဘူးလီမျိုးမှရှိတဲ့အလှပခွဲစိတ်ပြူးပြင်းမှုလုပ်ပေးတဲ့စီကံတစ်ခုကိုသွားပြီးမျက်ခွန်အောင်မှရှိတဲ့အစီဘိုးတွေကိုဖျက်ထုတ်ခဲ့တဲ့ခွဲစိတ်ပြူးပြင်းမှုပြုလုပ်ခဲ့ပြီးတဲ့နောက်တပတ်လောက်အကြာမှာတော့သူမဟာအဓိစီကံကိုပြန်လာပြီးချုပ်ယူတွေကိုဖြည့်ခဲ့တယ်မျက်နှာခွဲစိတ်ပြူးပြင်းမှုလုပ်တဲ့အခါမှာစုစုပေါင်းကုန်ကြစရိတ်ဘန်းငွေ4000ကျော်ကုန်သွားတယ်။ချုပ်ယိုဖြေခဲ့ပြီးတဲ့နောက်မှာတော့သူမရဲ့မျက်ခွန်းတွေကိုပိုးဝင်သွားပြီးသူမရဲ့မျက်နှာဟာတနေ့တခြားပုပ်ပူပြီးရောင်းလာတယ်။ဒီလိုနဲ့သူမဟာအဓိစီကံကိုသွားပြီးပြန်ပြတော့ဆရာဝန်တွေကသူမမျက်လုံးထဲကသွေးပုတ်တွေကိုစုတ်ထုတ်ပေးတယ်။နောက်ထပ်တစ်ထည်ရောက်ဘာမှဆေးကုပေးတာမျိုးမရှိဘူး။ဒီလိုနဲ့သူမရဲ့မျက်လုံးဟာပုပ်ပူပြီးဆိုးလာတာကြောင့်သူမဟာနမေကြီးဆေးရုံတစ်ခုကိုသွားပြီးဆေးကုသားမှုခံယူတော့ဆရာဝန်တွေပြောတာကနောင်အေးရဲ့မျက်ခွန်းတွေဟာဆိုရင်ပိုးဝင်ပြီးမျက်ခွန်မှာရှိတဲ့အသားတွေဟာတည်သွားခဲ့ပြီးခွဲစိတ်ကူတာမှရမယ်ဒီလိုနဲ့နောင်အေးကလည်းဗတ်သိန်းကျော်အကုန်ခံပြီးသူမရဲ့မျက်လုံးကိုခွဲစိတ်ကူတာမှုပြုလုပ်ခဲ့ပါတယ်အဲနောက်ပိုင်းဈေးရုံကပြန်ဆင်းလာတော့နောင်အေးဟာတာဝန်ယူမှုတာဝန်ခံမှုမရှိတဲ့သူမမျက်လုံးလှပါမှုအတွက်ခွဲစိတ်ပြူးပြင်းမှုလုပ်ခဲ့တဲ့စီကံကိုနုံထက်ဘူးလီမျိုးမှရှိတဲ့တရားရုံးမှသွားပြီးအမှုဖွင့်တိုင်ကြခဲ့ပါတယ်အဲနောက်ပိုင်းမှာတော့တပ်ဆိုင်ရာကအဲ့ဒီစီကံကိုသွားပြီးစစ်ဆေးမှုပြုလုပ်တော့နောင်အေးကိုခွဲစိတ်ပြူးပြင်းမှုလုပ်ပေးလိုက်တဲ့ဆရာဝန်တွေဟာအလှပခွဲစိတ်ပြူးပြင်းတဲ့ဆရာဝန်တွေမဟုတ်ဘဲတာမန်ယောဂကုသပေးတဲ့ဆရာဝန်တွေဖြစ်တာကိုသိခဲ့ရပါတယ်နောက်ပြီးအမှုဖွင့်ခဲ့ပြီးတဲ့နောက်မှာနောင်အေးဆိုတဲ့မိန်းကလေးပြောတာကသူမဆုံရှုံခဲ့ရတယ်သူမမျက်နှာပေါ်ကလှပါမှုတွေနဲ့သူမစီပွားရေးမှာထိခိုက်ခဲ့တဲ့နင်းနာမှုတွေအတော့အတိစီကံဘက်ကတောင်းပန်ပြီးတာဝန်ယူမှုပြုလုပ်စေခြင်းနဲ့လို့နောင်အေးဆိုတဲ့မိန်းကလေးကပြောပါတယ်အသက်28နှစ်အရွယ်နောင်အေးဆိုတဲ့မိန်းကလေးအမှုလုပ်ခဲ့ပြီးတဲ့နောက်မှာတော့နမဲကြီးစေယုံတစ်ခုဖြစ်တဲ့ယန်ဟီဆိုတဲ့စေယုံကနောင်အေးရဲ့လှပါမှုနဲ့ပတ်သက်ပြီးစေယုံဘက်ကတာဝန်ယူကူတာမှုပြုလုပ်ပေးသွားမယ်လို့ပြောပါတယ်ဟုတ်ကဲ့ပါအခုဒီဗီဒီယိုကိုကြည့်နေတဲ့သူတွေထဲမှာလည်းထိုင်းနိုင်ငံကိုလာပြီးလှပါမှုအတွက်ခွဲစိတ်ပြူးပြင်းမှုပြုလုပ်မယ်ဆိုရင်တော့ကိုခွဲစိတ်ပြူးပြင်းမဲ့စီကံကိုတေချာစုံစမ်းပြီးမှခွဲစိတ်ပြူးပြင်းမှုလုပ်ဖို့အကြံပေးလိုက်ပါတယ်